တရုတ်စစ်တပ်စီကိုလက်နက်ချဖို့ဂတိပြုထားတဲ့ video file တစ်ခုကိုပြုလုပ်ခဲ့သူနှစ်ဦးအပါအဝင်ပေကျင်းအတွက်သူလျော်လုတ်ပေးနေတယ်လို့ဆွဆွဲခံထားရတဲ့ထိုင်ဝမ်စစ်တပ်အရာရှိနဲ့အရာရှိဟောင်း10ဦးကို November 28ရက်တနင်္လာနေ့ကတရားစွဲဆိုလိုက်ကြောင်းအစိုးရရှေ့နေတွေကပြောကြားခဲ့ပါတယ်။တရုတ်နိုင်ငံဟာကိုယ်ပိုင်အုပ်ချုပ်ခွင့်ရထိုင်ဝမ်ကိုသူ့ရဲ့ပိုင်တဲ့အဖြစ်အခိုင်အမာတောင်းဆိုထားပြီးမကြသေးမီနှစ်များအတွင်းကျွန်းအပေါ်စစ်ရေးနဲ့နိုင်ငံရေးအရာဖိအားတွေတိုးမြင့်လာခဲ့ပါတယ်။တရုတ်နဲ့ထိုင်ဝမ်ဟာပြည်တွင်းစစ်အပြီး1949ခုနှစ်မှာနှစ်ဖက်ကွဲသွားပြီးအချင်းချင်းတူလျိုထောက်လှမ်းမှုတွေရှိလာခဲ့ပါတယ်။တရုတ်အတွက်ကွန်ရက်တစ်ခုဖွဲ့ပြီးစစ်ဖက်ဆိုင်ရာအချက်အလက်တွေကိုစုဆောင်းဖို့ဝင်လာတဲ့စစ်မှုထမ်း3ဦးကိုဖော်ထုတ်ဖမ်းဆီးထားတယ်လို့ထိုင်ဝမ်အစိုးရရှေ့နေရုံးကထုတ်ပြန်ထားပါတယ်။သူတို့နဲ့ဆက်ဆက်ပြီးပေကျင်းကိုအခကျင်းဝင်ယူပြီးစစ်တပ်လျှို့ဝှက်ချက်တွေရောင်းစားနေတဲ့အရာရှိ4ဦးကိုလည်းဆွဲချက်တင်ထားကြောင်းပြောကြားခဲ့ပြီးဘလို့အချက်လက်တွေလဲဆိုတာကိုအသေးစိတ်ဖော်ပြခြင်းမပြုပါဘူးအခြားနှစ်ယောက်ကတော့တရုတ်စစ်တပ်ထံကိုလက်နက်ချဖို့ဆန္ဒရှိတဲ့အကြောင်းဘေကျင်းရဲ့စိတ်သက်စစ်စင်ရေးဆိုင်ရာဗီဒီယိုတစ်ခုကိုရိုက်ကူးမှုနဲ့ဆွဲချက်တင်ထားသလိုနောက်ဆုံးတူကလည်းလုပ်ငန်းခွင်အတွင်းမှာစစ်ဘက်ဆိုင်ရာလျှို့ဝှက်ချက်တွေကိုခိုးယူခဲ့တယ်လို့ဆွဆွဲခံထားရပါတယ်